ကိုမာရိဇာအနေနဲ့ပေါ့ဒီအနုပညာရှင်တွေမဲပညာပေးအစီအစဉ်မှာပါဝင်ခဲ့ရတဲ့အကြောင်းရင်းနဲ့ပေါ့ဒီမဲပညာပေးခီးစဉ်ကတကယ်လူလူအတွက်အကျိုးရှိမယ်လို့ထင်ပါသလားခင်ဗျအကျိုးရှိအောင်ပေါ့ဒီဆောင်ဆိုအချင်းရန်ကြီးကြီးတဲ့အချင်းဖြစ်နေမှာလို့မြင်တော့ဒီကအဆုံးပြီးသွားတယ်အဲ့ဒါရည်ရည်ကြီးပါဒီခီးစဉ်မှာပါဝင်ခဲ့ပြတဲ့အကြောင်းရင်းလေးကိုပြောပြပေးပါအောင်ခင်ဗျာပါဝင်နေဆိုတော့ဟိုဒီဗန်ဇုံဦးဆောင်နေရာလည်းပါတယ်နောက်တစ်ခုကအဓိကတော့ခီးစဉ်တာမျိုးဘယ်လိုမှတိုက်တွန်းချင်လို့တိစားပဲဒါကြောင့်သူရဲ့သားရဲရတကယ်ဆန္ဒပါဝင်လာတာဖြစ်တယ်ဒီရွေးကောက်ပွဲမှာမဲပေးကြမယ့်ပြည်သူတွေပေါ့ကိုမာရိဇာအနေနဲ့ဘယ်လိုမျိုးအကြံပေးပြောကြခြင်းမှာလဲခင်ဗျာဒီမရှင်းမှာပြောခဲ့တယ်လို့ပဲပေါ့ဒီချင်ရန်ရည်ကြီးပါတယ်မှားလို့မရဘူးနောက်ဆုံးလို့မရဘူးအဲ့အတွက်ဒါတစ်သလုံးသာဖြစ်တယ်ကျွန်တော်တို့လည်းဘယ်လိုပြောမလဲအဲ့မှာကလည်းဖြစ်ဖို့လိုတယ်အဲ့ဒီစီတော့ပြီးလို့လို့